မြန်မာနိုင်ငံရဲ့ရင်လန်းကြောင်းတွေဟာညာမောင်းကားတွေနဲ့ကိုက်ညီမှုမရှိပေမဲ့လက်ရှိမှာတော့ပြည်သူအများစုကမောင်းနှင်အသုံးပြုနေကြပါတယ်။နိုင်ငံတကာနဲ့ရှင်လန်းရင်တော့အမှားယွင်းတဲ့ရင်လန်းကြောင်းပုံစံဖြစ်နေပြီးလက်ရှိအစိုးရရဲ့ပြောင်းလဲမှုကြောင့်2018ခုနှစ်ကစတင်ပြီးဗန်မောင်းကားတွေကိုသာတင်သွင်းခွင့်ပြုသွားမှာဖြစ်ပါတယ်။အဲ့လိုပြောင်းလဲမှုတွေကြောင့်တပိုင်းတနိုင်ကားဝယ်ရောင်းပြုလုပ်နေသူအများစုကသူတို့အတွက်အခက်အခဲများစွာရှိလာမယ်လို့ထင်မြင်ယူဆနေကြတာလည်းဖြစ်ပါတယ်။ကားရောက်ဝင်မှုအခြေအနေကတော့တိတ်ပြီးတော့တွတ်တွတ်လဲလဲတော့မရှိပါဘူးခက်အေးပါပဲဒူဘယ်နဲ့နဲ့တဖြည်းဖြည်းနဲ့ရောင်းနေရတာပါအခုကတော့ဟိုအဓိကကတော့ကျွန်တော်တို့ကနယ်လိုင်းစင်ကားလေးတွေရတယ်အခုကပါမစ်တွေရတယ်ရလိုက်ပြီလေပါမစ်ရတဲ့တော့နယ်လိုင်းစင်ကားလေးတွေရတာဆီယံရတံမှု 9,000 ပေါ့အဓိပ္ပာယ်တတ်မှတ်ထားတဲ့ကားလေးရှိတယ်ရောင်းတိုင်းစင်မပြီးတော့နယ်လိုင်းကားလေးတွေရတယ်ရောင်းရတယ်ရဲကနယ်ကားဆိုပေမဲ့ရောင်းပုံမှာစီးနေကြတာများပါတယ်ဒုတိယကတော့ကျွန်တော်ဆက်လက်ကားပေါ့နော်ဆက်တဲ့ကားရဲ့တံမိုးကဆက်လက်ဈေးရတက်သွားတာဆက်လက်ဈေးတက်သွားတော့ဆက်လက်ဈေးနဲ့မူတည်ပြီးတော့ကားဈေးရလည်းလိုက်တက်သွားပါတယ်။ရန်ကုန်မြို့မှာလက်ရှိကားဈေးရ9သိန်းကျော်ရှိနေပြီးညာမောင်းကားတွေနဲ့မောင်းနှင်သူတွေက60ရာခိုင်နှုန်းရှိနေကဘယ်မောင်းကားမောင်းနှင်သူတွေနဲ့ပါနေတာဖြစ်ပါတယ်။လက်ရှိရန်ကုန်မြို့မှာရင်ရောင်းဝယ်ရေးစခန်း23ခုရှိနေပြီးဘယ်မောင်းကားထက်ညာမောင်းကားအသုံးပြုသူများပြားပြီးဝယ်ယူမှုတွေလည်းရှိတာဖြစ်ပါတယ်။ဒါအပြင်ဘယ်မောင်းကားတွေရဲ့ဈေးနှုန်းမြင့်မားမှုကလည်းအသုံးပြုသူတွေအတွက်ညာမောင်းကားဟောင်းတွေကသာတုံးဆွဲစေဖို့အားတာမှုကိုဖြစ်ပေါ်စေပါတယ်။ကားတင်သွင်းခွင့်မူဝါဒကြောင့်ဂျပန်ကားဟောင်းညာမောင်းကားဈေးနှုန်းမြင့်မားလာပြီးကားဈေးတက်လာခြင်းကြောင့်အယောင်းဝယ်အိပ်စက်နေပြီးတပိုင်းတနိုင်ကားယောင်းဝယ်သူတွေအတွက်ရည်တည်မှုခက်ခဲလာပါတယ်။ကားတင်သွင်းခွင့်မူဝါဒကဘယ်မောင်းကားကိုအသုံးပြုရန်အားပေးတော်လဲဈေးနှုန်းကြီးမြင့်ခြင်းနဲ့ရွေးချယ်ရမှုအခွင့်အလမ်းနှဲပါခြင်းစတဲ့အားအနေချက်တွေရှိနေတာဖြစ်ပါတယ်။အခုကတော့ဒါတော့ညာမောင်းစနစ်ဆိုတော့အရင်တော့ကတော့လက်ဝဲကတ်မောင်းစနစ်ဆိုတာရှိတယ်။အဲ့ဒါဦးနေဦးလက်ထက်မှာလက်ရကတ်မောင်းစနစ်နဲ့ပြောင်းလိုက်တာ။လက်ရမကောင်မောင်းစနစ်နဲ့ပြောင်းလိုက်ဆိုတော့နှစ်ပေါင်းတွက်ကြည့်လိုက်လေ။အခုကနှစ်ပေါင်းမြုံမွားစွာညာမောင်းစနစ်နဲ့မောင်းနေရတာမှာဒီလက်ဝဲလက်ဘဘယ်မောင်းစနစ်နဲ့ကားကိုဘယ်ကိုင်းမောင်းရမယ်ဆိုတဲ့အခါမှာဘလို့မှအထာမကြနိုင်ဘူး။နောက်ပြီးတော့အန်ရည်လည်းဘလို့မှပြုနိုင်ဘူး။ဒါကသူတို့ကအရှောင်တိတ်မဲကိုကြည့်ဖို့ပဲတစ်ခွက်တည်းပြတ်တွက်တာပါ။ကျွန်တော်တို့ကားကတော့များသောအားဖြင့်ဒါရန်ကုန်မြို့တစ်မြို့တည်းမှာကားစီးရင်၅သိန်းကျော်လောက်ရှိနေတဲ့အတွက်ဒီကျွန်တော်တို့ကဟိုက်ဝေးလမ်းလည်းမဟုတ်ဘူး။ကျွန်တော်တို့ကဟာလာအဲ့တော့ညာခိုင်းနဲ့လည်းဒါယင်ကြီးနေပြီညာခိုင်းမောင်းတဲ့အတွက်နဲ့ဒီဟာနဲ့အတွက်ညာခိုင်းနဲ့လည်းကားနဲ့ကဒီလူတွေနဲ့ကလည်းဘာပဲဖြစ်ဖြစ်တဟဆာတာတဲ့နေတဲ့အချိန်မှာဘယ်ခိုင်းဆိုရဟာကိုသူအိမ်မက်တဲတဲ့မမက်ပါဘူးအယောင်းဝယ်လောကမှာလည်းကျွန်တော်တို့များသောအားဖြင့်ကဘယ်ခိုင်းကားကလူမကြိုက်ပါဘူးခင်ဗျာဘာလို့လဲဆိုတော့ဒီဟိုအစ်စ်တာဘလော့ပဲအစ်စ်တွေဖြစ်ပါဒါကိုနဲ့ယင်းကြီးကျောင်းဝင်နဲ့ညာခိုင်းမကြိုက်ကြတာများပါတယ်ဒါလူတရာမှာ99ယောက်ကဒီလိုပဲဖြစ်ပါချင်းပြောရမယ်ဆိုမသွင်းရဘူးဆိုရင်တော့ဒီလက်ရှိရှိတဲ့ကားတွေကဈေးတော်တော်များများရှိတယ်။သူတို့ကားတွေကတော့ကျွန်တော်ရှင်းပြောမယ်ဆိုလို့မရှိသုံးသုံးတဲ့ကားအတိုင်းတာအနေထားတစ်ခုပဲကျွန်တော်တတ်မှတ်လို့ရမယ်။ဘယ်ကိန်းရတော့။ဘယ်ကိန်းဝယ်စီမဲ့ဆိုရဲနှုံတာလေ။ကျွန်တော်တို့ဂျပန်ကယူဆညာကိန်းလောက်တဲ့ဈေးတွေကအများကြီးကွာဟပါတယ်။အဲ့တော့ကွာဟတဲ့အတွက်ဘယ်လိုပဲဖြစ်နောက်ဆုံးကုန်ုံပြောမယ်။ဈေးချင်းတူသူကားတစ်တယ်။ဒီကားဟောင်းတယ်။ဒါပေမဲ့သူအစ်စ်ကုန်မွဲပါဟောင်းမဝယ်မှာပဲ။ဂျပန်ကယူဆို။အတွက်ဒီကဂျပန်ကားနဲ့ဟောင်းနဲ့ကကျွန်တော်တို့ပြည်သူတွေနဲ့ကโอ้บาขอแล้วสรอกยีนี้จ้วงဝင်နေတယ်တိုင်းတာတခုပေါ့เนาะဒါလေးကိုတို့သိဖို့လိုတယ်ငါတို့အစ်တစ်တွေတွင်းမယ်ဟာလာမလို့အဟောင်းเนี่ยတဖြည်းဖြည်းတော့ဟာလာမလို့တဖြည်းဖြည်းနဲ့ဆိုဟောင်းသွားမယ်ဆိုဒါပေမဲ့အစ်တစ်တွေကလည်းတချို့ကြာရင်လည်းဟောင်းသွားမှာပါပဲအဲ့တော့အဟောင်းနဲ့အစ်တစ်ကအများနဲ့ဒုံတွဲနေတာဘလို့မပြစ်ပယ်လို့မရဘူးအဲ့တော့ဘလို့ပဲအစ်တစ်တွေလာလာအဟောင်းကတော့အများနဲ့ရှိနေဦးမှာပဲလीတချို့ကြာကြတယ်အစ်တစ်ကလည်းဟောင်းသွားဦးမှာပဲဒါလေးကိုဒါဒီလည်းတို့လူကြီးပိုင်းနေရာသိဖို့လိုပါတယ်ဒီနေ့မကုန်ခင်ကာလမှာညာမောင်းကားတွေကိုတင်သွင်းဖို့အတွက်စလစ်လိုအပ်ချက်တွေများနေပြီးလာမယ့်နှစ်မှာတော့စလစ်ကတ်ကားတွေကိုဘယ်မောင်းတစ်မျိုးတည်းတင်သွင်းခွင့်ပေးမှာဖြစ်တဲ့အတွက်စလစ်လိုအပ်ချက်တွေနှဲသွားမှာဖြစ်ပါတယ်ဒီနေ့မကုန်ခင်ကာလနဲ့လာမယ့်2018ခုနှစ်နှစ်စမှာတော့စလစ်ဈေးမှာကြီးမားတဲ့ပြောင်းလဲမှုကြီးနဲ့ကွာဟချက်တွေရှိလာမှာလည်းဖြစ်ပါတယ်